ချောလိုက်တာရိုးရကောင်းဝင်လေးနဲ့အရန်လိုက်တာပဲတောင်းပန်ပါတယ်ဒီနားမှာထိုင်လို့ရမလား ဟုတ်ကဲ့ရပါတယ်ထိုင်ပါရှင့် နာမည်ဘယ်လိုခေါ်လဲဗျ ကျမကဟွေစီပါထာရိုချင်းမလေးပါရှင့် ထာရိုချင်းမလေးတွေကအရန်ချောကြတာပဲเนาะဟိုစီရဲ့ outfit ကောင်းဝင်လေးကအရန်လာတာပဲတကယ်ကိုဆွဲဆောင်မှုရှိတယ် ကျေးဇူးတင်ပါတယ်ရှင့်ကျမလည်းဒီကောင်ဝင်လေးကိုအရန်ကြိုက်တယ်အကိုဝတ်ထားတဲ့ shirt ကထာရိုရိုးရအကွက်နဲ့တူတယ်နော် ဟုတ်တယ်ဒါထာရိုရိုးရဒီဇိုင်းအသစ်လေးပါ အကိုနဲ့အရန်လိုက်တယ် ကျေးဇူးတင်ပါတယ်ဟိုစီ ဒါဆိုရင်အကိုကထာရိုချင်းပဲလား ကေးစုံထာရိုချက်ပါကဟိရဲ့ ထာဒိုမီဟီကထာဒိုပေါ့စိတ်လုံး ဟ